ဟိုတခင်မလေးလူမိသားစုကမြို့ထဲကတင်သွင်းတဲ့အထဲလေးအားလုံးကိုလက်ဝါးကြီးအုပ်ထားလို့ပါဒါကကျမကိုယ်တိုင်လက်မှုပညာနဲ့လှုပ်ထားတဲ့အစင်းမြင့်ထားတဲ့အထဲပါအဆင်ပြေနိုင်မလားရှင့်ကောင်းတယ်တိတ်ကောင်းတာပဲဒီအထဲကအနောက်တိုင်းကတင်သွင်းတဲ့အထဲထက်တောင်ပိုခိုင်ခန့်ပြီးရေလဲလုံးဝမဝင်ဘူးပြီးတော့ပိုးမွားတွေကိုမောင်းထုတ်ပေးတဲ့အနံ့လဲမွေးနေသေးတယ်ဒါကတကယ်ကိုမထင်မှတ်ထားတဲ့အန်းစရာပဲနိုင်ငံခြားဖြစ်တွေထက်အစင်တရားမကတာတဲ့လက်ထောက်ဆုရှောင်ကြီးကိုရွှေတုံးတွေပါတဲ့တစ်တာတလုံးဆုချလိုက်အခုကစားပြီးစစ်တေနာပတိတက်ဖွဲ့ရဲ့အဲ့ရခင်းတွေနဲ့ရွက်ထဲအားလုံးကိုဝူမိသားစုတစ်ခုတည်းကပဲတီးတန့်ထောက်ပံ့ပေးရမယ်အများကြီးကျေးဇူးတင်ပါတယ်ဟိုတခင်မလေးဘလို့ကုန်ပစ္စည်းမျိုးပဲလို့ကျမကိုသာပြောလိုက်ပါဆုရှောင်ကြီးကအရာအဆင်ပြေအောင်အကောင်းဆုံးလုပ်ပေးပါမယ်ဒါဘလို့ဖြစ်နိုင်မှာလဲတင်သွင်းတဲ့စိုးစေးတွေမပါပဲကြီးကားပြီးရေမဝင်တဲ့အထည်မျိုးကိုဘလို့လုပ်လိုက်တာလဲဆုရှောင်ကြီးညစ်ပတ်တဲ့တောသူမှာနေငါစီစဉ်ကိုဖျက်ဆီးလိုက်တာပဲနင့်သဘောတိုင်းဖြစ်မသွားစေရဘူးတခင်လေးမြင်နေမလားဒါကိုအသိပညာလို့ခေါ်တဲ့အသိပညာကခွန်အားပဲအဲ့ဒီအပြင်ကျမရဲ့လူစွမ်းကောင်းလို့အားအင်တွေနဲ့သာပေါင်းဆက်လိုက်ရင်ဘယ်သူမှကျမတို့ကိုမနိုင်တော့ဘူးဟာကိုတိတ်ပြီးလေမကြီးပါနဲ့ဦးဒီတက်ခင်လေးတာနောက်ကနေအကုန်လုံးကိုထိန်းချောင်းပေးမထားရင်နင်အိုးဒီကက်ပြီးအကုန်လောင်နေလောက်ပြီးတော့နင့်မျက်နှာကိုလည်းကြည်ဦးမီးသွေးကဲလို့မေတူးနေတာပဲကုမိသားစုရဲ့တိတ်ခါကိုမချပါနဲ့ယွန်စရာကြီးအကုန်တက်ရှင်းရေးလုပ်လိုက်ဦးသွားတော့အင်းတခင်လေးစီကအနက်လေးကတော်တော်မွေးတာပဲသွားအမြန်ဆုံးသွားပြီးမျက်နှာတစ်ချေတော့တခင်လေးရှောင်းကြီးတခင်မလေးအရေးကြီးတဲ့ကိစ္စတစ်ခုရှိလို့ပါဘာဖြစ်လို့လဲရှောင်းကြီးရွာကနေနေရဲ့ညီမလေးရှောင်းချီနဲ့ပတ်သက်ပြီးစာတဆောင်ရောက်လာတယ်သူတီဗီယောကတော်တော်လေးရင်လာလို့တဲ့သွေးတွေလည်းခဏအန်နေတယ်မကြခင်ဆုံးတော့မယ်ထင်တယ်ဘာဖြစ်လဲရှောင်းကြီးနေဦးဒတိုင်းပါကိုကားပြင်ခိုင်းလိုက်ဖို့ကားကိုထုတ်ခိုင်းလိုက်နေရွာကိုအယူတယောက်လိုပြေးသွားမလို့လားခြေကျင်နဲ့ဆိုဘလောက်ထိရောက်မှာမို့လဲလမ်းမှာတစ်ခုဖြစ်သွားရင်ဒီတက်ခင်လေးကိုဘယ်သူပြုစုတော့မှာလဲဘာစောင့်နေတာလဲငါရဲ့ကုတ်အင်ဂျီဝတ်ပေးဖို့ကူညီဦးငါလည်းနင်းနဲ့အတူလိုက်ခဲ့မယ်တခင်မလေးအဆင်ပြေရဲ့လားဘာဆက်ပိတ်ထားစမ်းကအကောင်းကြီးရှိသေးတယ်အဖေအမေသမီးကိုစေးမကူပေးကြပါနဲ့တော့ဒီနိုင်ငံသားကတင်သွင်းတဲ့ဆေးကအရန်စေးကြီးပါတယ်သမီးရဲ့ယောဂကပျောက်မှာမဟုတ်တော့ဘူးအမေရောမိသားစုတစ်ခုလုံးအတွက်ပါဝင်ထုတ်ဝင်ပိုးဆက်မဖြစ်ချင်တော့ဘူးကလေးရဲ့ရှောက်မပြောပါနဲ့မိသားစုပိုင်ဆိုင်တာတွေအကုန်ရောင်းရပါစေလို့မိသားစုကအတူတူဆက်ရှိနေမှာပါလက်မလျှော့နိုင်ပါဘူးဒီ S မျိုးရဲ့လမ်းမတွေပေါ်မှာဖုန်းတောင်းစားရပါစေဒါမှမဟုတ်လမ်းချပဲဆွဲရပါစေသမီးတွေသွားမှာကိုတော့အဖေဒီတိုင်းထိုင်ကြည့်မနေနိုင်ဘူးအဖေတို့မေတို့ကလေသမီးမွေးတော့က1 ကီလိုခွဲပဲရှိတာကြောင်ပေါက်လေးတစ်ကောင်လိုပဲရွာကဘိန်းနောဆရာကတော့အသက်မရှင်နိုင်ဘူးလို့ပြောခဲ့တာသမီးမေကသမီးကိုရင်ခွင်ထဲမှာတနေ့ကုန်ပွေးပိုက်ထားပြီးမိမိရဲ့ကိုငွေနဲ့အနှွေးတက်ပေးခဲ့ရတာသမီးငိုတာနဲ့နင့်မေကတညာလုံးအိမ်မပျော်ပဲအခန်းထဲမှာပွေ့ချပြီးရှောက်လန်းပေးခဲ့ရတယ်ရှောင်းချီသမီးကိုဘသူကအသက်ပေးခဲ့လဲဒီလားသမီးမေကသူ့တက်ကိုယင်းပြီးသမီးကိုမွေးခဲ့တာအခုကျမှဆေးမကုချင်တော့ဘူးလို့ပြောရသလားသမီးမေပေါ်ဘလို့လုံးရက်ဆက်နိုင်ရတာလဲသမီးရဲ့အမေကသမီးအောင်မြင်ကြီးပွားဖို့ဒါမှမဟုတ်ကျေးဇူးဆက်ဖို့မလိုပါဘူးသမီးအသက်ရှင်နေဖို့ပဲလိုတာပါသမီးအသက်ရှင်နေရင်တည်းအမေကျင်တတ်ပါပြီဘာလို့ငိုနေကြတာလဲသမီးတို့အမမှာပိုက်ဆံတွေအများကြီးရှိပါတယ်အကယ်၍မရဲမင်းကသမီးကိုလာခေါ်ရင်တော့အမကအသက်ရှင်ခြင်းနဲ့တေခြင်းစာအုပ်ကိုပါဆုတ်ဖြဲပြလိုက်မယ်အမကူမိသားစုကလူကောင်းတွေမလို့သမီးရဲ့စေကူသားစရိတ်ကိုစိုက်ထုတ်ပေးနေတာဒါပေမဲ့ဒီကျွေးကိုပြန်ဆက်ရဦးမှလေသမီးเจ้าနဲ့အမရဲ့တက်လုံးကိုကိုယ့်အိမ်တော်မှာအစေခံပြီးကုံဆုံးသွားမှာကိုမလိုလားဘူးနင်ကလည်းဘာလို့အဲ့ဓာတွေကိုစိတ်ပူနေရတာလဲနင်အမကအခုကူမိသားစုအတွက်အရေးပါတဲ့လူလုပ်ငန်းရဲ့အဓိကမန်နေဂျာဖြစ်နေပြီးနင်ကစေးထိုးဖို့နဲ့ပြန်ကျန်းမာလာဖို့ကိုပဲအာယုံစိုက်ထားတခြားပါကိုမှစိတ်ပူစရာမလိုဘူးနင်အသက်ရှင်နေပေးရင်တင်ငါ့ကိုကျေးဇူးဆက်ပြီးသားဖြစ်သွားပြီဟုတ်တယ်ဘာပဲဖြစ်သမီးအသက်ရှင်အောင်နေရမယ်တခင်လေးသမီးကိုကူပြောပေးပါဦးကူမိသားစုကသမီးအပေါ်တိတ်ကောင်းတာပဲမဟုတ်လားလွန်ခဲ့ရဲ့ရပိုင်းကတင်ကူတခင်မကြီးကသမီးရဲ့လစာကို3ဆတောင်တိုးပေးလိုက်သေးတယ်ဟုတ်တယ်စိတ်အေးထားပြီးယောဂပြောက်အောင်ပဲနေပါရှောင်းကြီးကအခုကူမိသားစုထဲမှာငါထက်တောင်အာနာရှိနေပြီးဘယ်သူမှသူ့ကိုမစော်ကားရဲပါဘူးတခင်လေးဒီနေ့ရှောင်းချီကိုသွားကြည့်ဖို့ရွာကိုပြန်သွားခဲ့တယ်သူတင်သွင်းတဲ့ကွမ်းလင်းဆေးပြားတွေကိုတောက်ပြီးအများကြီးတက်တာလာပြီးဒေါက်တာရန်ကဆေးကိုအချိန်မှန်တောက်ရင်ပြန်ကောင်းလာလိမ့်မယ်လို့ပြောတယ်ဒါကြောင့်တခင်လေးလည်းအရှုံးမပေးပါနဲ့ဦးရှောင်းချီရဲ့ဒီလောက်ပြင်းထန်တဲ့ယောဂတောင်ပျောက်ကင်းနိုင်ရင်တခင်လေးရဲ့ခြေထောက်တွေကိုကုသနိုင်မယ်နေလန်းလဲရှိမှာပါကျမတို့နမေကြီးဆရာဝန်တွေကိုထပ်ပြီးရှာဖွေကြည့်ကြရအောင်အလားကားပါပဲငါဖေနဲ့အမေက S မြို့မှာရှိတဲ့ဆေးရုံအားလုံးကိုအနက်လိုက်ပြခဲ့ပြီးနိုင်ငံခြားကောင်စစ်ဝင်ရုံးကအတော်ဆုံးခွဲစိတ်ဆရာဝန်ကြီးကိုတောင်ခေါ်ပြီးပြခဲ့သေးတယ်ဒါပေမဲ့သူလည်းအကြောင်းရင်းကိုရှာမတွေ့ခဲ့ဘူးနင်ကနင့်ကိုနေမဲ့ဂီယူဆိုင်ပြီးနင့်ညီမလေးအသက်ရှင်ဖို့ပဲလုပ်ပါငါကိစ္စတွေကိုစိတ်ပူမနေပါနဲ့ကျမကတော့ဘယ်တော့မှအရှုံးမပေးဘူးစောင့်ယုံတာစောင့်ကြည့်နေပါတခင်လေးရဲ့ခြေထောက်တွေကိုပြန်ကောင်းလာစေမဲ့နေလန်းကိုကျမရှာဖွေပေးမှာပါနင်တို့ကြားပြီးကြပြီလားဒီနေ့တရင်ကျွတ်လာပြည့်ပွဲတော်အတွက်အလူပွဲစေးကြီးကျင်းပမှာတဲ့ဟုတ်တယ်တခင်မကြီးကအရန်တဘောကောင်းတာတို့ကိုတောင်အားလက်ရက်ပေးထားသေးတယ်ဒီညတော့တို့တွေသွားလဲပြီးနိုင်ငံသားတွေရဲ့ဖျော်ဖြေပွဲတွေကိုတွားကြည့်လို့ရပြီတောင်းပန်ပါတယ်တခင်လေးရှောင်းကြီးကသူ့ညီမအတွက်ပဲတောက်လျှောက်စိတ်ပူနေတာစိတ်ပြေလက်ပြောက်ဖြစ်အောင်သူ့ကိုအပြင်လိုက်ပို့ပေးရင်ကောင်းမလားလို့ဒီနေ့ကရုံးပိတ်ရက်ဆိုတော့ငါသဘောကောင်းပေးလိုက်မယ်နင်ကကိုလမ်းနဲ့လိုက်ပို့ပြီးလမ်းလျှောက်ခွင့်ပြုလိုက်မယ်ဝမ်းသာသွားလားဒါဆိုရင်အများကြီးကျေးဇူးတင်ပါတယ်တခင်လေးလူကြီးမင်းတို့ခင်ဗျာဒီနေ့စိန်ခေါ်ပွဲရဲ့စီကံချက်တွေကတော့အရန်ကိုရိုးရှင်းပါတယ်ဘယ်သူမဆိုလူအားလုံးကိုကြော်ဖြတ်ပြီးဒီနောက်တိုင်းဖြစ်အလွန်လေးလံတဲ့နာရီကြီးကိုမြောက်ပြနိုင်ရင်ပရိသတ်ရဲ့လက်ခုပ်တန်နဲ့ဆုံးဖြတ်မှာဖြစ်ပါတယ်နောက်ဆုံးအောင်နိုင်သူဟာဒီတန်ဖိုးကြီးမားတဲ့စားပွဲတင်နာရီကြီးကိုရရှိမှာဖြစ်ပါတယ်တခင်လေးဒီမှာခက်တက်ဆောက်နေတော့ကျမသွားပြိုင်လိုက်ဦးမယ်ဟောဒီမှာဘသူပါလဲကူမိသားစုကရိုးရိုးစင်တောသူမလေးမဟုတ်လားဘာဖြစ်လဲနင်လဲဒီစိန်ခေါ်ပွဲမှာဝင်ပြိုင်ခြင်းလို့လားနိုင်ငံသားစာလုံးတွေကိုတောင်တေးချာမဖတ်တတ်ပဲနဲ့ဒီမှာလာပြီးလူပြက်မလုပ်စမ်းပါနဲ့ဒီလိုရိုးရီနေတဲ့ဖဟေဒီတွေကိုငါကလာဖြေမယ်လို့ဘသူပြောလဲဒီနေ့ငါကခွန်အားပြိုင်ပွဲမှာလာပြိုင်တာအားပါဒါပါကြီးလေဖျားရည်ခွန်အားကတော့အံ့စရာပဲဒီကောင်မလေးကအားတန်မကြီးဝင်စားတာလားတကယ်ကိုရိုင်းဆိုင်ပြီးကြမ်းတမ်းတာပဲဘလို့မင်းကလေးမျိုးကနင့်လိုအလေးပင်ကြီးတွေကိုရှောက်မလဲမြင့်မြတ်တဲ့တခင်မလေးတယောက်ရဲ့အရေးချင်းလုံးဝမရှိဘူးနင့်ကိုဘသူကလက်ထက်ရဲမှာလဲမင်းကလေးတွေကနှွဲနှောင်းပြီးအားနှွဲရမယ်လို့ဘသူပြောလဲကိုတောင်မကာကွယ်နိုင်ရဘူးလား
မိန်းကလေးတယောက်မှလည်းကြီးမားတဲ့ခွန်အားရှိနိုင်ပါတယ်ကိုလက်နှစ်ဖက်နဲ့တင်အသက်မွေးဝမ်းကြောင်းပြုပြီးမိသားစုကိုလှုပ်ကျွေးနိုင်တဲ့ယောက်ျားတယောက်လိုပဲကြမ်းကြမ်းခံရက်တည်ပြီးမိမိချစ်ရသူတွေကိုကာကွယ်ပေးနိုင်တဲ့ငါကတော့ကိုခွန်အားနဲ့ကိုရှာဖွေစားတော့တာသူများတင်းကိုကွဲရမှာရှောက်ပြောပြီးမိသားစုပိုက်ဆံနဲ့ပဲရက်တည်နေတဲ့နင့်လိုလူမျိုးထက်အစတတောင်းမကဒါတဲ့ကိုကဘာလေးထဲမှာကိုအဝိဇ္ဇာဖုံးနေတဲ့လူကနေမယ်ဟုတ်ကဲ့ပါခင်ဗျာဒီညရဲ့စိန်ခေါ်ပွဲအောင်နိုင်သူကတော့ဒီမိန်းကလေးပဲချစ်ကြောင်းကြေညာအပ်ပါတယ်ဒီနောက်တိုင်းဖြစ်နာရီကြီးကသူ့ပိုင်ဖြစ်သွားပါပြီတခင်လေးကြည့်ဦးကျမနိုင်ပြီးတို့တွေချမ်းသာတော့မယ်ဒါကကြေးနီပဲတုတ်ထားတာကြောက်တုံးတွေကလည်းအတူတွေဘာဖြစ်လို့တန်ဖိုးမရှိရတာလဲဟာသွားပါပြီကဲကိစ္စမရှိပါဘူးချမ်းသာမလာရင်တော့အနည်းဆုံးတော့ပိုင်ဝမ်အားရဲ့ပေါက်စုတွေကိုနှိပ်လိုက်နိုင်တာပဲသွားကြစို့တခင်လေးအိမ်တော်ကိုပြန်ရအောင်မေမေသမီးလည်းအဲ့ဒီနာရီကြီးလိုချင်တယ်ဒီနေ့တော့မလေးကတော့ပိုက်ဆံပဲမက်နေတာပဲဒါပေမဲ့ချစ်စရာတော့ကောင်းတာဟမ်အားလုံးပဲနားထောင်ကြပါစစ်တေနာပတိအိမ်တော်ကနေတင်တာခေါ်ယူနေပါတယ်စစ်ပတ်ဆိုင်ရာထောက်ပံ့ရေးရာရှိချုပ်ရာထူးကိုရရှိတဲ့သူဟာစစ်တေနာပတိရဲ့လုံးဝကုန်အကာအကွယ်ကိုရရှိမဲ့အပြင်တမတော်တစ်ခုလုံးရဲ့အဝတ်အထည်ထောက်ပံ့မှုကိုလက်ဝါးကြီးအုပ်ခွင့်ရမှာဖြစ်ပါတယ်ခင်ဗျားတို့ရဲ့မိသားစုဟာ30တိုင်တိုင်ချမ်းသာကြွယ်ဝပြီးငွေတွေတောင်ပုံရပုံရမှာဖြစ်ပါတယ်ငွေတွေတောင်ပုံရပုံပဲဖဲကြငါ့ကိုလမ်းဖယ်ပေးစမ်းဒီလိုရိုင်းဆိုင်တဲ့မိမကဘယ်ကနေထွက်လာတာလဲစီကန်းတွေကိုမတိဘူးလားစစ်ပတ်ဆိုင်ရာထောက်ပံ့မှုအတွက်ပြိုင်ဆိုင်တာကအသက်နဲ့လဲရတဲ့တိုက်ပွဲပဲဒါမိမတွေနဲ့မဆိုင်ဘူးအိမ်ပြန်ပြီးပန်းထိုးနေလိုက်သွားစမ်းမှာမိမတယောက်ကဘာလို့စီးပွားရေးမလုပ်နိုင်ရမှာလဲဒီနေ့စစ်ပတ်ဆိုင်ရာထောက်ပံ့ရေးရာရှိချုပ်ရာထူးကကုမိသားစုပဲရရမယ်နင်ကဘလောက်တောင်တတိရှိနေလဲရဲမက်တွေဒီအယူမကိုဖမ်းဆီးလိုက်စမ်းသူကကုကုမ္ပဏီရဲ့အဓိကမန်နေဂျာပဲသူတင်တာလက်ခံတာဘာမှလို့လဲကောင်းကင်ကြီးပြိုကျလာရင်တော့ငါကိုယ်တိုင်တာဝန်ယူတယ်ကုသခင်လေးရဲ့မန်နေဂျာဖြစ်နေတာကိုခွင့်လွတ်ပါအိုးတခင်လေးကကျမပေါ်တိတ်ကောင်းတာပဲကျမတခင်လေးကိုစိတ်မပြတ်စေရဘူးလို့ကတိပေးပါတယ်ဒေါ်ဆန်းမှာတော့ဟန်ဆောင်မနေနဲ့ဦးကြည့်ရတာစိတ်ပြတ်စရာကြီးကဲငါ့ကိုအိမ်တော်စီပြန်ပို့ပေးတော့